ညီမနိုင်ငံတိုင်းရင်းသားလုပ်ငန်းရှင်များအသိဉာဏ်လက်အောက်မှာတိုင်းရင်းသားရှင်မျိုးကအသိနှင့်ဖွဲ့စည်းထားပေမဲ့ပမာတိုင်းရင်းသားလုပ်ငန်းရှင်များအသိကိုရောအရင်ကဖွဲ့စည်းခဲ့တာမရှိခဲ့ပါဘူးဒါပေမဲ့အခုနောက်ပိုင်းမှာတော့တိုင်းရင်းသားလုပ်ငန်းရှင်တွေအချင်းချင်းပူးပေါင်းဆောင်ရွက်နိုင်မှုရည်ရွယ်ပြီးပမာတိုင်းရင်းသားလုပ်ငန်းရှင်များအသိကိုစတင်ဖွဲ့စည်းတည်ထောင်တော့မှာဖြစ်တယ်လို့
်ရှင်များအတင်းကိုဖွဲ့စည်းနိုင်ရေးတွေ့ဆုံပွဲပြုလုပ်ခဲ့တာပါကျွန်တော်တို့ကအစတည်းကမြန်မာနိုင်ငံတိုင်းရင်းသားလုပ်ငန်းရှင်များအသင်းဆိုတာတိုင်းရင်းသား၈မြို့ကိုကိုယ်စားပြုပါတယ်ဟိုကချင်ကယားကရင်ချင်းဗမာမွန်ရခိုင်ချမ်းအဲ့တော့ကျန်တဲ့တိုင်းရင်းသားတွေအဖွဲ့စည်းပြီးကျွန်တော်တို့ဗမာတိုင်းရင်းသားလုပ်ငန်းရှင်များတော့ဒီကနေ့စတင်ဖွဲ့စည်းတဲ့အခမ်းအနားလေးဖြစ်ပါတယ်ပေါ်စေတော့ကျွန်တော်တို့ဒီဖွဲ့စည်းပုံရတော့ကျွန်တော်14 5ဦးလောက်နေပေါ့နော်အလုံးမှုဆောင်အဖွဲ့တွေဒီကနေ့ပဲကျွန်တော်တို့ယာယီရွေးချယ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒါဟိုတိုင်းနိုင်ငံလုံးလွှမ်းခြုံဖို့ကျွန်တော်ဆက်ကြိုးစားသွားကြမှာပါကြအပြင်ဗမာတိုင်းရင်းသားလုပ်ငန်းရှင်အသင်းမှာပါဝင်တဲ့လုပ်ငန်းရှင်တွေအနေနဲ့ MSME SME အသေးစားအလက်စားကိုပိုင်လုပ်ငန်းရှင်နဲ့ဝန်ဆောင်မှုလုပ်ငန်းတွေကဗမာလူမျိုးဖြစ်သူတွေပါဝင်နိုင်တယ်လို့ပြောပါတယ်။အသင်းတင်းဖြစ်ပေါ်လာပြီးဆိုဘာရမလဲဆိုတော့မျောလင်းကြတာလူတိုင်းမှာရှိပါတယ်။အဲ့တော့ကျွန်တော်တို့ကတော့အခုပြောပါတယ်ဘာရလဲဆိုလောလောဆယ်ရလိုက်တာကျွန်တော်တို့တယောက်နဲ့တယောက်မတိသေးတဲ့မိတ်ဆွေအစ်တွေပေါ့စီးပွားရေးလုပ်ငန်းရှင်အစ်တွေနောက်မတွေ့တာကြတော့ကျွန်တော်မိတ်ဆွေဟောင်းတွေပြန်တွေ့ခွင့်ရမယ်ဒါတွေချိတ်ဆက်ပြီးတော့ကျွန်တော်အလုပ်လုပ်ရမယ်နောက်တစ်ခုကအခုပြောသလိုပဲချင်းငွေလို့လူတွေပြောနေကြတယ်ဒါတွေထက်ဆိုင်ရင်ကျွန်တော်တို့ဈေးကွက်တွေတိုးချဲ့ဖို့နီးပညာတွေရဖို့အဲ့ဒါတွေဇောင်းပေးပြီးလုပ်သွားမှာဖြစ်ပါတယ်ဗမာတိုင်းရင်းသားလုပ်ငန်းရှင်များအသင်းဖွဲ့စည်းနိုင်မှုတွေ့ဆုံပွဲကိုဗမာလုပ်ငန်းရှင်19ဦးကတွေ့ဆုံပြီးယာယီကော်မတီဖွဲ့စည်းခဲ့သလိုမကြခင်မှာတရားဝင်ဖွဲ့စည်းသွားမယ်လို့ပြောပါတယ်ရှင်